မင်္ဂလာပါ Digital Genius ကနေကြိုဆိုပါရစေ။ပြီးခဲ့တဲ့ lesson တွေမှာ fundamental analysis တွေ technical analysis တွေအကြောင်းကိုမျှဝေပြီးခဲ့ပါပြီ။အခု lesson 10မှာတော့ investment နဲ့ trading နဲ့ပါကွာလဲပြီးတော့ investment နဲ့ trading တွေရဲ့အသာချင်အမြင့်ချက်တွေကိုကျွန်တော်အတွေ့အကြုံတွေနဲ့နှိုင်းယှဉ်ပြီးတော့အများပြေသွားမှာဖြစ်ပါတယ်။ crypto field ကိုအခုမှစရောက်လာတဲ့လူတွေအနေနဲ့တော်တော်များကဒီ investment နဲ့ trading နဲ့ကိုသိပြီးမကွဲကြပါဘူး။ပုံမှန်ပြကြည့်မယ်ဆိုရင်တော့ကျွန်တော်နှစ်ခုသလုံးကတော့အတူလောက်ပါပဲ။ကျွန်တော်investing မှာလည်းပဲကျွန်တော်တို့ဈေးကြတဲ့အချိန်မှာဝယ်ထားမယ်ဈေးတက်ပြီဆိုလို့ရှိရင်ပြန်ရအောင် trading လည်းကြတဲ့အချိန်မှာဝယ်တယ်တက်ရင်ပြန်ရအောင်လေကျွန်တော်ပုံမှန်ပြင်ကြည့်မယ်ဆိုရင်ကျွန်တော်အတူတူပါပဲဒါပေမဲ့ကျွန်တော်တို့ဈေးစိတ်ပြန်ပြီးကြည့်မယ်ဆိုရင်တော့အဲ့ဒီနှစ်ခုကအနည်းငယ်ကွဲပြားနေတာတွေ့ရပါလိမ့်မယ်ကျွန်တော်အဲ့ဒီနှစ်ခုကိုကျွန်တော်တို့ဒီဘောင်းလေးနဲ့ကျွန်တော်နှိုင်းယှဉ်ကြည့်အောင်ဒီဘောင်းကတော့ဒါကျွန်တော်လောက်ထားမှာပေါ့ online ကဒီ alpha impact ဆိုတဲ့ site ကလောက်ထားတဲ့ပုံလေးကိုကျွန်တော်ပြန်ပြီးတော့မှ share ပေးတာဖြစ်ပါတယ်မင်းဆိုလို့ဒီ investment လုပ်တယ်ဆိုလို့ရှိရင်ပြည်မြန်မာကကျွန်တော်တို့ Warren Buffett ပေါ့ဒါနော်ဒီ investment field ကိုရောက်နေလူတချို့ဆိုရင်သိပါလိမ့်မယ်တော်တော်များသိပါလိမ့်မယ် Warren Buffett ဆိုလို့ရှိရင်သူအသက် 17 နှစ်လောက်တည်းက investment သူစလုပ်တာပေါ့နော်ဆယ်စုနှစ်ပေါင်းများစွာဘာနော်ဆယ်စုနှစ်ပေါင်းများစွာမှာသူ consensus နဲ့သူတောက်လျှောက်သူတိုးတက်ခဲ့တယ်သူအသက် 60-90 လောက်မှာပေါ့နော်အဲ့ဒီဝန်ကျင်တော့သူ billionaire ဖြစ်တယ်အသက် 30 လောက်မှာသူ millionaire ဖြစ်တယ်ပေါ့ဘာနော်အခုဆိုရင်သူ top 10 billionaire တွေမှာသူပါနေတယ်ဘာနော် trading မှာတော့ဒါတော့သူတို့သုံးထားတာပေါ့နော်ဒါတွေကတော့ဒီ Ethereum founder နဲ့ Binance founder ပေါ့နော်သူတို့တွေကတော့တကယ်တော့ဒီ trading လုပ်တဲ့လူတွေမဟုတ်ပါဘူးဒါကရစ်တိုလောကက group နှစ်ယောက်ကိုသူတို့ဒီမှာပြတာဖြစ်ပါတယ်ဒီကဏ္ဍနှစ်ခုကိုကျွန်တော်တို့နှိုင်းယှဉ်မယ်ဆိုလို့ရှိရင်အမြင်သာဆုံး ਪਰ မတ်တစ်ခုကတော့ကျွန်တော် investment လုပ်တယ်ဆိုရဲကကျွန်တော်ဒါရေရှည်ကြည့်တာပေါ့နော်ဒါရေရှည်နဲ့ trading ကတော့ဒါရေတိုးပေါ့ investment ကဘယ်လောက်ထိရေရှည်လဲဆိုတော့ကျွန်တော်တို့ one year to forever ပေါ့တစ်နှစ်ကနေကျွန်တော်တစ်သက်လုံးကင်ထားရအောင်ရှင်းနိုင်တယ်ဘယ်တော့ကျွန်တော်ပုံမှန်ပြပြောမှာဆိုကျွန်တော်တစ်နှစ်ကနေကျွန်တော်တို့ဆယ်စုနှစ်အနည်းငယ်လောက်ထိကျွန်တော်ကင်ထားရပါပြောလို့ရှိရင်အဲ့လောက်ထိတော့ကျွန်တော်ရေရှည်ကြည့်တယ်ပေါ့trading မှာကျွန်တော် 5 minute to 1 year ပေါ့နော်ဒါမှသူ5 minute လို့သာရေးထားတချို့တကယ်ကို micro trade တွေမှာဆိုလို့ရှိရင်ကျွန်တော်တို့10 minute လောက်ထိအောင်ကျွန်တော်အယောင်းဝင်လောက်ကြတာလည်းရှိတယ်ဒီ trading ကတော့ကျွန်တော်တို့ရေတိုးပဲကြည့်တယ်အခုကျွန်တော်တို့ဝယ်ထားတယ်ဝယ်လဲပြီးလဲပြီးတော့ကျွန်တော်နောက်ထပ်5 minute လောက်ကြာလို့ဈေးတက်တယ်ဆိုလို့ရှိရင်ရောင်းမယ်သို့မဟုတ်ကျွန်တော်တို့အဲ့မှာ daily trade တွေရှိတယ် weekly trade monthly trade တွေပေါ့နော်ကျွန်တော်အဲ့ဒါတွေအမျိုးမျိုးရှိတယ်အဲ့နှစ်ခုကွာခြားချက်ကခြုံပြောမယ်ဆိုရင်တော့ရေရှည်နဲ့ရေတိုးပေါ့ investment ကတော့ရေရှည်ကြည့်တယ် trading ကတော့ဒါရေတိုးကြည့်တယ်ပေါ့ profit အဖြစ်ကြည့်မယ်ဆိုလို့ရှိရင် investment ကကျွန်တော်တို့ကဆိုကြမှာသူဒီနေ့ investment လုပ်ထားတယ်ဆိုရင်မနေ့ကလည်းကျွန်တော်တို့ profit မရသေးဘူးတစ်ပတ်ခါလည်းမရသေးဘူးနေ့နဲ့ချီပြီးကင်ထားမှသာလည်းသူက profit ရတာ trading ကတော့အဲ့လိုမဟုတ်ဘူးကျွန်တော်တို့အခုဝင်လိုက်တယ်အခုဝယ်ပြီးတော့မှကျွန်တော်တို့နိုင်ဝက်တစ်နိုင်လောက်ကျွန်တော်ဈေးထောင်တက်သွားတယ်ဆိုလို့ရှိရင်သူ profit ချက်ချင်းရမယ်ရတယ်သူကတော့ profit ကိုချက်ချင်းမြင်ရတယ်ပေါ့ trading ကတော့ investment ကတော့ချက်ချင်းမမြင်အောင်နောက်တစ်ခုကဒီ investment ကြတော့သူက investing in value ပေါ့နော်သူက time bomb မှာသူက investment လုပ်တာနော် stock ဈေးကွက်မှာဆိုလို့ရှိရင်တကယ် value ရှိတဲ့ company တွေကိုသူကရွေးချယ်ပြီးတော့မှသူက investment လုပ်တာနော် value မှာ तू invest လုပ်တာ trading ကတော့ value ပေါ်မှာ तू invest လုပ်တာမဟုတ်ဘူး तू ကတော့ဒီ price ပေါ့နော် तू ကဈေးပေါ်မှာပဲ तू ကကြည့်တာ။ဒါဆိုရင် तू က technical analysis တွေကြည့်ပြီးတော့မှဈေးကျနေတယ်ထင်လို့ရှိရင် तू ကဝယ်လိုက်တာပဲ။ဈေးတက်တယ်ဆိုရင် तू ကရောင်းလိုက်တာ။နော် तू ကတော့ဒါကဈေးပေါ်မှာ तू invest လုပ်တာနော်။ investment နေ trading နေကတကယ်တော့ဒီ crypto မှာရင်းရှိတာမဟုတ်ဘူး။ကျွန်တော်တို့ဒီ stock market မှာလည်းပဲဒီ stock market ပေါ်မှာ investment လုပ်တာရှိတယ်လို့ stock market မှာကျွန်တော် trading လုပ်တာရှိတယ်။အဲ့တော့ဒီဟာကိုကျွန်တော်နှိုင်းယှဉ်ပြောမယ်ဆိုရင်ကျွန်တော်တို့ဒီရွှေမှာပေါ့နော်ဥပမာအဖြစ်ဆိုရွှေမှာလည်းပဲကျွန်တော် investor ရှိတယ် trader ရှိတယ်နော်ရွှေကိုကျွန်တော်တို့ကဝယ်ပြီးတော့နှစ်နဲ့ချီပဲခိုင်ထားတဲ့လူရှိတယ်လို့ကျွန်တော်ရွှေဈေးကကြားတဲ့ချိန်မှာဝယ်မယ်နည်းနည်းတက်တာနဲ့ပြန်ရောင်းမယ်ဒီနေ့ဝယ်မယ်မနေ့မှပြန်ရောင်းတယ်အဲ့လိုရှိတယ် stock မှာလည်းရှိတယ်ပြီးတော့ forex မှာလည်း forex ကတော့ကျွန်တော် currency အချင်းချင်းပေါ့နော် US dollar နဲ့ Singapore dollar နဲ့အကြောင်းဝင်လောက်တယ်ပြီးလို့ရှိရင် Japan yen နဲ့အကြောင်းဝင်လောက်တယ်ပေါ့နော်အဲ့တော့ forex မှာတော့ trader များတယ် investor မရှိသလောက်ပဲနော် forex ကတော့ currency ပဲနှစ်ခုအတက်ကြပေါ်မှာမူတည်ပြီးအကြောင်းဝင်လောက်ကြတာများတယ်ဒါ investment ကတော့ဒါမရှိသလောက်ပဲပေါ့နော် cryptocurrency မှာလည်းအဲ့လိုပဲ cryptocurrency မှာ coin တစ်ခုကိုကျွန်တော်ဝယ်ပြီးတော့မှ hold လုပ်ပြီးခိုင်းထားတာရှိသလိုကျွန်တော်အခုဝယ်နောက်တစ်နာရီလောက်ကြာလို့ရှိရင်ကျွန်တော်ပြန်ရောင်းတာဒီ trader တွေလည်းရှိတယ်ဒီ market မျိုးစုံမှာဒီ investor ရော trader တွေရောအကုန်လုံးရှိကြတယ်အဲ့တော့ဘာမှမလို့ကျွန်တော်ဒီဟာတွေကိုကျွန်တော်ပြောရလဲဆိုတော့ဘယ်ဟာကပိုအကျိုးမြတ်ရှိလဲဆိုတာကိုသိမှသာကျွန်တော်ကိုကင်ထားတဲ့ portfolio ဆိုကြမှာဆိုကျွန်တော်ကိုမှာဒေါ်လာ3000ရှိတယ်အဲ့တော့ဒေါ်လာ3000ကိုကျွန်တော် investment လုပ်တာပိုကောင်းလား trading လုပ်တာပိုကောင်းလားဒီ lesson ကိုကြည့်ပြီးသွားမယ်ဆိုလို့ရှိရင်မိတ်ဆွေတို့ဘယ်လောက် investment လုပ်တင်လဲဘယ်လောက် trading လုပ်တင်လဲဆိုတာပို့ပြီးတော့မှသိသွားလိမ့်မယ်အဲကြောင့်မို့ဒီ crypto လောကကိုရောက်တဲ့လူတွေအနေနဲ့ဖြစ်ဖြစ်ဒီ stock မှာပဲဖြစ်ဖြစ်ကျွန်တော်တို့ဒီ investment နဲ့ trading အဲ့နှစ်ခုရဲ့အတားကြားနဲ့ချက်တွေကိုမိတ်ဆွေတို့ဒါသိထားတယ်နော်နောက်တစ်ခုကတော့ခုဓမ္မဆရာမင်းဆိုလို့ဒီအနေအောင်လေးနဲ့ပြတယ်အစင်းအောင်လေးနဲ့ပြတယ်ဆိုတာအစင်းအောင်ကတော့ကျွန်တော်တို့ဒီအတာချက်ကို highlight လုပ်ချင်တာပေါ့အနေအောင်ကတော့ဒါအားနည်းချက်ကို highlight လုပ်ချင်တာ investing မှာဆိုလို့ရှိရင် तू อ่ะဒီ one to forever ဆိုတာကတော့ तू အချိန်အများကြီးကြာဖြစ်တယ်ဒါတော့ तू အားနည်းချက်ပါဒါအနေအောင်နဲ့ပြတာပဲနော် trading ကတော့ဒါအချိန်တိုးတိုးအတွင်းမှာ तू อ่ะ result ကိုချက်ချင်းမြင်ရတယ်အစင်းအောင်နဲ့ပြတာဒါတော့ तू အတာချက်ပါနော်
value ပေါ်မှာ invest လုပ်တယ်ဆိုတော့တရားတာသူအတားကျဒီ investing price ပေါ်မှာ multiple မှာ invest လုပ်တယ်ဆိုတဲ့ဟာကတကယ်တော့သိပြီးမခံပါဘူးပေါ့နော်ဒါကြောင့်မို့ဒီကောင်ကဒါအနည်းအားနဲ့ကျက်ပေါ့ဒီဘက်မှာဒီ investing ရတော့သူကတော့ fundamental analysis ကိုကျွန်တော်အဓိကထားတယ်ကျွန်တော် fundamental analysis အကြောင်းကိုကျွန်တော်ပြောတော့မှလည်း share ခဲ့ပါတယ် investor တွေတော်တော်များများက fundamental analysis တွေကိုပဲအဓိကထားတယ် technical analysis ကိုသိပြီးတော့မှသူတို့က recommend မပေးဘူးပေါ့နော်သိပြီးသူကအမကိုဘူးပေါ့ traders တွေတော်တော်များများကတော့သူက technical analysis ကိုပဲသူကအဓိက analysis လောက်ကြတာများတယ်နော်ဒါတော့ဘယ်မှာမှားလဲဆိုတာသိပြီးတော့မှမရှိဘူးဖြစ်တဲ့အတွက်အကုန်လုံးသူကတော့အစိမ့်နဲ့ပြပေးတာပဲနော်နောက်တစ်ခုတော့ဒီ investor တွေကတော့သူကတော့ risk management ကိုကောင်းကောင်းလုပ်တယ်အဲ့ဒီမှာကျွန်တော်တို့ဒီ investor တွေတော်တော်များကြီးကြတဲ့ဟာကသူကဘာလဲဆိုတော့တခြားလူရဲ့ပတ်စံရဖို့ကအဓိကမဟုတ်ဘူးတခြားလူအိတ်ကတည်းကပတ်စံရဖို့တည်းခုအိတ်ကတည်းကပတ်စံမပါဘူးကပိုအရေးကြီးတယ်နော်အဲ့ဒါဆိုတော့သူတို့တွေက risk management ကိုကောင်းကောင်းလုပ်ကြတယ်အဲ့ဒီဘက်က trader တွေကြတော့ तू อ่ะပါလဲဆိုတော့ volatile ဖြစ်တာကို तू อ่ะ focus ထားတယ် volatile ဆိုတာကကျွန်တော်အငွေ့ပြန်သွားတာပေါ့အဲ့တော့ volatile ဖြစ်တယ်ဆိုလို့ရှိရင် तू อ่ะဈေးတက်တာကြတာတအားကျန်းတယ်ကျွန်တော်အခုရွှေရယ် stock ကဲ forex ကဲ crypto ဝယ်မှာဆိုလို့ရှိရင်ဈေးအတက်ကြအကျန်းဆုံးอ่ะပါလဲဆိုတော့ crypto ကဈေးအတက်ကြအကျန်းဆုံးပဲ volatile ဖြစ်တာကိုကြိုက်တဲ့လူတွေပြီးတော့ trading လုပ်ရတာကြိုက်တဲ့လူတွေအနေနဲ့ဆိုရင်တော့ဒီ crypto က तू အတက်ကြတအားကျန်းတာเนาะတရက်တက်နဲ့ 10% 20% နဲ့ဖြစ်နိုင်တယ်ဒီ stock မှာဆိုလို့ရှိရင် 20% လောက်ဒီအတက်ကြကြမ်းဖို့ဆိုတာတော်တော်မလွယ်ဘူး။ဟာနော်ဒီ forest မှာလည်းတိတ်ပြီးမလွယ်ဘူး။ crypto မှာတော့တရက်ထက်နဲ့ 20% 30% လောက်ဒီတက်တာကြတာတွေဒီဖြစ်နိုင်တယ်။သူကပြောဆို risk လည်းများတယ်ပေါ့။ဒါတော့သူအားနေချက်။ဟာနော်အဲ့တော့ဒီဟာတွေအကုန်လုံးခြုံကြည့်လိုက်မယ်ဆိုလို့ရှင် investing ကသူအားတာချက်ပုံများတယ်။ investing ကသူအားတာချက်ပုံများတယ်။သူ့ရဲ့အားနေချက်ကအချင်းကြတာတစ်ခုပဲ။ဟုတ်ပြီအဲ့တော့ကျွန်တော်တို့ trading ကိုကျွန်တော်တစ်ချက်သွားကြည့်အောင်။ပုံမှန်အမြင်ကျွန်တော်တို့ဒီ locker တွေဝင်လာတဲ့လူတွေ drama များကဆိုကြမှာဆိုကျွန်တော်တို့ဈေးတစ်ခုမှာဝယ်လိုက်ပြီဆိုလို့ရှင်သူကနည်းနည်းတက်ပြီဆိုတာနဲ့ပြန်ပြီးရောင်းချင်ကြတာများတယ်။ဒါကတော့သူတို့ကဒါ trading လုပ်နေဆိုတာ beginner တွေအနေနဲ့ဆိုရင်သိပြီမသိကြဘူးပေါ့เนาะကျွန်တော် trading လုပ်မယ်ဆိုရင်ကျွန်တော်ပုံမှန်အဖြစ်ဆိုရင် buy လို့ set high ပေါ့เนาะဈေးကျတဲ့အချိန်မှာဝယ်မယ်ဈေးတက်တဲ့အချိန်မှာရောင်းမယ်တအားဆင်းမဖြစ်တယ်လို့ထင်စရာရှိတယ်အဲ့တော့ဒီ field ကိုဝင်လာတဲ့လူတွေတော်တော်များကနည်းနည်းအကြောင်းကိုလုပ်လိုက်ပြီအစားပိုင်းမှာဆိုရင်သူတို့နိုင်ကြတာများတယ်အစားပိုင်းမှာကျွန်တော်ဆိုရင်ဒီ field ကိုကျွန်တော်2019ခုနှစ်မှာကျွန်တော်ဆက်ရောက်လာတယ်ဆက်ရောက်လာတော့ကျွန်တော်အဲ့ဒီမှာအစမ်းအနေနဲ့ကျွန်တော်ဒေါ်လာ1000ကျွန်တော် invest လုပ်တယ်ဒေါ်လာတန်လုံးလည်းပြလဲပြီးတော့ကျွန်တော်အရင်ဆုံးဝယ်တယ်ပြီးနည်းနည်းတက်ပြီဆိုရင်ကျွန်တော်ရောင်းတယ်အဲ့တော့ဒေါ်လာတန် invest လုပ်တာကိုကျွန်တော်တစ်ရက်ကို15$တချို့ရက်တွေမှာဆိုရင်ကျွန်တော်ဒေါ်လာ50လောက်ထိရတာရှိတယ်ဆိုပါစို့ကျွန်တော်ရတာနဲ့မရတာနဲ့ကျွန်တော် average ပြန်ချမှဆိုရင်ကျွန်တော်တစ်ရက်ကိုဒေါ်လာ20ပေါ့နော်တစ်ရက်ကိုဒေါ်လာ20ဆိုလို့ရှိရင်တစ်လဆိုလို့ရှိရင်ကျွန်တော်ဒေါ်လာ560လောက်ရှိတယ်ဆိုပါစို့ကျွန်တော်ပြန်ပြဒေါ်လာ500ရတယ်ပဲဒါ1000ရင်းတာတယ်တလောက်ဒေါ်လာ900ရရဲဆိုတာကနည်းတဲ့ return မဟုတ်ဘူး ROI မဟုတ်ဘူး return on investment ပေါ့အဲ့ဒါကိုကျွန်တော်တို့ဒီ Warren Buffett နဲ့ကျွန်တော်နှိုင်းယှဉ်ကြည့်မှဆိုရင် Warren Buffett ကရတာကတစ်နှစ်လုံးမှာသူက 20% ပဲရပြန်မြပေါ့တစ်နှစ်လုံးမှာ 20% ဆိုတာကတစ်လောက်ကိုကျွန်တော်တို့က 2% နေပါလောက်ပဲရှိတယ်အဲ့တော့တစ်လောက်လုံးမှာ 2% တစ်နှစ်လုံးမှာသူက 20% လောက်ရတာအဲ့တော့သူ့ရဲ့ average return ကကျွန်တော်တစ်နှစ်ကို 20% 5 နှစ်ကိုသူက2ဆပေါ့သူကတစ်နှစ်ကို 20% နဲ့သူက5နှစ်ကို2ဆရတာသူနဲ့နှိုင်းယှဉ်မယ်ဆိုလို့ရှင် trader တွေကသူ့ရဲ့ return ကို traders တွေတော်များတာပြောလို့ရှင်မပြောပါလာဘူးပေါ့ traders တွေကတစ်လကိုသူက 20% 30% လောက်ရတာဆိုတော့ကျွန်တော်ဥပမာပြောကျွန်တော်စဝင်တော့ကဒေါ်လာ1000ရင်းတာကိုတစ်ရက်ကို15$ဒေါ်လာ20ဒေါ်လာ50လောက်တိရတာဆိုတော့ပြန်ပြကျွန်တော်တစ်လကိုဒေါ်လာ900ဝန်းကျင်လောက်ရတာတစ်လက 50% return ဆိုတာWarren Buffett investor နဲ့နှိုင်းယှဉ်မယ်ဆိုလို့ရှင် तू อ่ะတစ်နှစ်လုံးမှာ तू 20% ကျွန်တော်အဲ့မှာတလာတဲ့နဲ့ 50% လောက်ရတာဆိုရင်သူ့တဲ့ return ပိုများတယ်လို့ထင်စရာရှိတယ်အခုဆိုရင်ကျွန်တော်မြန်မာပြည်မှာလည်းပဲဒီ forex trading လုပ်တဲ့လူတွေတော်တော်များရှိတယ်သူတို့ return ကတလောက် 30% 40% ရတဲ့လူတွေအများကြီးရှိတယ်ဒါရတဲ့လားဒါပေမဲ့ပြန်ကုန်ပြီဆိုရင်လည်းကျွန်တော်တို့တချို့လတွေမှာ 10% တချို့လတွေမှာ 0 တချို့လတွေမှာ minus ပြတာတွေရှိတယ် average ပြန်ချလိုက်မယ်ဆိုလို့ရှင် investor ကိုမှီဖို့တော်တော်ခဲရင်တယ်တော်တော်များ trader တွေ online မှာတင်ပြီးကြွားကြတာရှိတယ်တော်တော်များကဒီ international မှာဆိုရင်လည်းပေါ့နော်ဒီ trading သင်တန်းဖွင့်စားတဲ့လူတွေဟုတ်လားနော်သင်တန်းဖွင့်စားတဲ့လူတွေဆိုလို့ရှင်သူ return เนี่ยအများကြီးပဲတစ်လောက် 20% 40% ဒါ return များများရတဲ့အချိန်အားကိုသူက stock record ယူပြီးတော့မှသူကပြတာเนาะဒါကတော့သူဆုံးချုံးတဲ့ဟာကိုမပြတာများတယ်เนาะအဲ့တော့ဆုံးချုံးတဲ့အချိန်တွေများပြီအဲ့တော့ဒီရတာတွေနဲ့ဆုံးချုံးတာနဲ့ပြန်ပြီးနှိုင်းယှဉ်မယ်ဆိုရင်ကျွန်တော်တို့ investment ကိုမမေ့ဘူးเนาะဒီ investor တွေမမေ့ဘူးပေါ့เนาะအဲ့တော့ကျွန်တော်ကိုယ်တိုင်လည်း defeat နဲ့ဆရောက်တဲ့အချိန်မှာအဲ့လိုမျိုးရောင်းတာဝယ်တာလုပ်တော့ပထမရတယ်လို့ထင်ကြရှိတယ်ဒါပေမဲ့နောက်ပိုင်းမှာပြန်ကောင်းတယ်အဲ့ဒါဘာလဲဆိုတော့ leverage term ပေါ့အဲ့တော့ trader တွေတော်တော်များက leverage ကိုသုံးကြတာများတယ်เนาะ leverage ဆိုတဲ့ဟာကကျွန်တော်တို့အစပွားတာเนาะကျွန်တော်ဒေါ်လာ1000 investment လုပ်တယ်ဆိုလို့ရှိရင်10000ဆိုရင် तू ကဒေါ်လာ1000နဲ့အကြောင်းဝင်လောက်တာအဲ့ဒါကိုကျွန်တော်နှိုင်းရှင်းပြမယ်ကျွန်တော် normal နဲ့ leverage နဲ့ပေါ့เนาะ normal ကကျွန်တော်က leverage ကိုမသုံးပေါ့ဆိုပါစို့ကျွန်တော် investment ကျွန်တော်ဒေါ်လာ1000ရင်းတာတယ်เนาะ stock တစ်ခုသုံးဖို့ coin တစ်ခုပေါ့เนาะကျွန်တော်ဒီမှာ coin နဲ့ပဲဥပမာပြအောင်
coin တော့ coin ဝယ်ထားတယ်အဲ့တ coin ကဒေါ်လာ100ပေါ့နော်ဒေါ်လာ100ဆိုတော့ तू อ่ะ10 coin ဝယ်လို့ရတယ်ဆိုတော့အဲ့ဒီ coin က तू อ่ะ 5% နဲ့ तू อ่ะတက်သွားမယ် 5% တက်သွားမယ်ဆို100နေ105ဒေါ်လာဖြစ်မယ်အဲ့ဒါဆိုရင် तू อ่ะတ coin ကို5ဒေါ်လာမြတ်မယ်10 coin ဝယ်ထားဆိုရင် तू อ่ะ50ဒေါ်လာမြတ်မယ်ဒါကပုံမှန် investment လုပ်တယ်လို့ leverage အစနဲ့ investment လုပ်တဲ့လူကြတော့ तू ကတော့ဒေါ်လာ1000ကို10စပွန်းလိုက်တဲ့ခါမှာ तू อ่ะဒေါ်လာ1000ဖြစ်မယ်ပုံမှန်မင်း तू อ่ะ 5% တက်တာပဲအဲ့တော့ तू อ่ะ coin 100ဝယ်လို့ရမယ်တ coin က तू อ่ะ 5% တက်တယ်ဆိုတော့တ coin ကို5ဒေါ်လာကွန်တီယာဆိုတော့သူကဒေါ်လာ900ရမယ်အဲ့တော့ဒေါ်လာ1300ချင်းတူစဲစားပွားလိုက်တဲ့လူကသူကဒေါ်လာ900အမြင့်ရပြီးတော့မှအစမပွားတဲ့လူကဒေါ်လာ90ပဲအမြင့်ရအဲ့တော့ကျွန်တော်ဒီမှာပုံမှန်ကြည့်မယ်ဆိုလို့ရှိရင်ဆုံးရှုံးလို့ရှိရင်ဒီလူကဒေါ်လာ1000ပဲဆုံးရှုံးမယ်အမြင့်ရပြီဆိုရင်ဒေါ်လာ1000ပေါ်မှာအခြေခံပြီးတော့မှသူအမြင့်ရမယ်ဆိုတော့ကျွန်တော်မလုံးအကြီးရှိတယ်လို့ထင်ပြရရှိတယ်နော်အဲ့တော့အမြင့်ရတဲ့အချိန်မှာဟိုလူက90ပဲရမယ်ဒီဘက်က900တောင်ရတယ်ပေါ့နော်စဲစားရတယ်အမှန်ပြဿနာကဒါဈေးတက်သွားတဲ့အချိန်မှာတကယ်လို့ဒါဈေးကျမယ်ဒေါ်လာ100ကနေဒေါ်လာ80ဖြစ်သွားတဲ့အချိန်မှာဒီဘက်က leverage သုံးမထားတဲ့လူကမရောမနဲ့သူကငြိမ်ပြီးကင်ထားလို့ရတယ်ဒါပေမဲ့ဒီဘက်က leverage သုံးတဲ့လူကတော့စင်ဆာပွားတယ်ဆိုရင်သူက 10% drop ပေါ့နော် 10% ဈေးကျတယ်ဆိုရင်သူသူစာ buy force နဲ့ထုတ်ရအောင်အဲ့ဒါကို liquidation ဖြစ်တယ်လို့ခေါ်တယ်အရေးဖြော်လိုက်တာပေါ့နော်အဲ့တော့စင်ဆာပွားတဲ့လူဆိုလို့ရှိရင်ဒေါ်လာ100ကနေဒေါ်လာ90တိကျသွားပြီဆိုတော့လည်းbuy force နဲ့တို့ဆောင်ထုတ်ရအောင်ပါပုံမှန်မြင်ဆိုရင်ကျွန်တော်တို့က buy low sell high ပြန်ကျွန်တော် leverage ကိုတုံးလိုက်တဲ့အခါမှာကြောင်းမြန်ဖြစ်သွားတယ်ဟာနော်ဘာလို့ဆိုဈေးတက်မလားကျမလားဘာလို့မှမသိဘူးဟာနော်ပုံမှန်မြင်ဆိုရင်ကျွန်တော်တို့ traders တွေရဲ့50% လောက်ကနိုင်မယ် 50% လောက်ကရှုံးမယ်လို့ထင်ရရှိတယ်ဒါပေမဲ့တကယ်တမ်းမှာတော့ traders တွေရဲ့ 95% 97% လောက်ကရှုံးကြတာများတယ်ဒီ trading လုပ်တဲ့လူရဲ့တယောက်တရာမှာ68ယောက်လောက်ကရှုံးကြတာများတယ်ဒါပေမဲ့သင်တန်းတော်တော်များများမှာတော့နိုင်ရတဲ့လူတွေရှိတယ်ဒါပေမဲ့အဲ့ထဲကယာကန်တော့နည်းနည်းလေးပဲ 3% လောက်ပဲ 3% 5% လောက်ပဲနိုင်ရတာများတယ်ဟဲ့နော်အဲ့ဒီနိုင်ကြတယ်ဆိုတဲ့လူတွေလည်းပဲတကယ်နှစ်နဲ့ချီပြီးသူတို့နိုင်ကြတာမဟုတ်တချို့လားတွေမှာနိုင်ကြတဲ့လူတွေရှိတယ်ဒါပေမဲ့ရှုံးကြတာပုံပြီးများတယ်ဒီလိုမျိုး true ထားကြတာကျွန်တော်ရှိတယ်ပေါ့နော်ကျွန်တော်ပုံမှန်ဖြစ်ဆိုရင်ကျွန်တော် buy low sell high ပေါ့နော်ဒါပေမဲ့တကယ် reality မှာ buy high sell low တွေဖြစ်ကြတာများတယ်ဒါကတော့ဒါ leverage ကိုတုံးကြလို့ပေါ့နော်ကောင်းပြီဒါဆိုရင်ကျွန်တော်တို့ leverage ကိုမတုံးဘူးဆိုရင်ကျွန်တော်အဲ့ဒီ investor တွေထက်ပိုပြီးတာနိုင်လာအဲ့တော့ leverage ကိုမတုံးဘူးဆိုရင်လည်းကျွန်တော် investor တွေထက်ပိုပြီးတာနိုင်ပြီးတိတ်ပြီးမရှိဘူးဟဲ့နော်အဲ့ကျွန်တော်အတွေ့အကြုံလေးနဲ့ကျွန်တော်ပြောပြမယ်။ဆိုတော့ကျွန်တော်ဆိုရင် crypto လောကတွေကိုကျွန်တော်ဘယ်ချင်းရောက်လာလဲဆိုတော့2019ကကျွန်တော်ရောက်လာတာ။အဲ့တော့ကျွန်တော်ဆက်ရောက်တဲ့အချိန်မှာ Bitcoin ကအဲ့ချိန်မှာဒေါ်လာ4,500လောက်ရှိနေတယ်။အဲ့တော့အဲ့ချိန်လောက်ဆိုတော့ကျွန်တော် Bitcoin ကတော့ဒါဈေးအချိန်တော့ကျွန်တော် market cap တွေပါလေဘာမှသိပြီမသိသေးဘူးပေါ့နော်။ Bitcoin ကတော့ဈေးကြီးနေပြီ။အဲ့တော့ဒုတိယ coin ဖြစ်တဲ့ကျွန်တော် Ethereum ဝယ်မယ်ဆိုပြီးကျွန်တော် Ethereum ကိုကျွန်တော် invest လုပ်တယ်။အဲ့တော့အချိန်တော့ဒါ2019လောက်ပေါ့နော်။အဲ့တော့2019လောက်မှာတော့ကျွန်တော် Ethereum ကိုကျွန်တော် invest လုပ်တဲ့အချိန်မှာတော့ငါသူကဒေါ်လာ300လောက်ပဲရှိသေးတယ်။အဲ့အချိန်တော့ဒေါ်လာ300လောက်နဲ့ကျွန်တော်ဝယ်တယ်အဲ့တော့ဒေါ်လာ300လောက်နဲ့ဝယ်ပြီးတော့ကျွန်တော်ဘာလုပ်လဲဆိုတော့အဲ့ကျတဲ့နောက်ကဒီ crypto လောကတွေဝင်လာတဲ့လူတွေတော့300လောက်မှာဝယ်ပြီးနည်းနည်းဈေးတက်ပြီဆိုရင်ကျွန်တော်ရောင်းမြင်တယ်နော်အဲ့တော့300မှာဝယ်ပြီးတော့ကျွန်တော်330လောက်ရောက်ပြီဆိုလို့ရှိရင်အမှရောင်းလိုက်ပါဟာဒါဆိုရင်ကျွန်တော်တို့300နဲ့330ဆိုရင်ကျွန်တော်ဒေါ်လာ300လောက်မြတ်တာပဲအဲ့ဒီ profit ကိုကျွန်တော်မြင်တယ်နော်ပြည့်ပြီးတော့300နေလည်းပြီးတော့ကျွန်တော်310လောက်ပြန်ကြတယ်ဆိုရင်နည်းနည်းပြန်ဝင်လိုက်တယ်ပြီးရင်နည်းနည်းပြန်ရောင်းလိုက်တယ်ဒီခဏအဲ့ဒါကျွန်တော် trading လုပ်နေတာအဲ့ဒီချိန်မှာကျွန်တော် trading နေ investment တွေကျွန်တော်မသိသေးဘူးပေါ့နော်အဲ့ချိန်မှာခဏလောက်တော့ကျွန်တော်တို့မြတ်တယ်ဆောစောကျွန်တော်ပေးတဲ့ဥပမာမှာအဲ့ချိန်မှာကျွန်တော်တရက်ကို15ဒေါ်လာဒေါ်လာ20လောက်တော့ကျွန်တော်မြတ်တယ်အဲ့ချိန်မှာကျွန်တော် leverage လည်းကျွန်တော်မသုံးသေးဘူးဒါပေမဲ့အဲ့မှာပြဿနာပါလဲဆိုတော့300မှာဝယ်330လောက်မှာကျွန်တော်ရောင်းတယ်ဟုတ်လားနော်ပြန်ချတဲ့အချိန်မှာအဲ့ချိန်မှာပထမ5ချိန်လောက်ရောင်းဝယ်လောက်တာပြဿနာမရှိဘူးဒါပေမဲ့ဘယ်မှာပြဿနာရှိလဲဆိုတော့အဲ့မှာဝယ်လဲပြီဆိုကြမှာဆိုကျွန်တော်အဲ့ကနေ330လောက်မှာရောင်းတယ်ပြီးတော့အကုန်ရောင်းတာမဟုတ်ဘူးပေါ့နော်ခုမှ5 coin ရှိတယ်ဆိုလို့ရှိရင်အဲ့မှာ1 coin ရောင်းတယ်ပြီးလည်းပြန်နောက်တစ်ခါ400လောက်ရောင်းတဲ့အချိန်မှာနောက်ထပ် coin ထပ်ရောင်းတယ်ပြီးရင် 450 ဆက်တဲ့သွားတယ်ရောင်းတယ်အဲ့ဒါနဲ့ကျွန်တော် 906 လောက်တက်တဲ့အချိန်မှာခုမှရောင်းစရာမရှိတော့ဘူးခုမှရှိတာကျွန်တော်အကုန်ရောင်းလိုက်တယ်ပေါ့နော်ရောင်းလဲပြီးလဲပြီးတော့ဘာဖြစ်လဲဆိုတော့အဲ့ကက906 900အဲ့ကနေကျွန်တော်ဘလောက်တော့ဒီတက်သွားလဲဆိုတော့သူက1100 1200လောက်ဒီတက်သွားအဲ့ချိန်ကျတော့ကိုယ်စိတ်ထဲမှာ FOMO တွေဖြစ်နေအောင်နော် FOMO တွေဖြစ်တဲ့ဆိုတော့ကျွန်တော် fear of missing out ပေါ့နော် opportunity ဟာဒီတက်ဈေးတက်သွားရင်ငါဒီဟာတွေရောင်းလိုက်တာမှားလေချင်းဆိုပြီးဖြစ်တယ်အဲ့တော့1100လောက်ဒီတက်လဲပြီးလဲပြီးတော့ဘာဖြစ်လဲဆိုတော့1100လောက်ဒီတက်လဲပြီးလဲပြီးတော့1000လောက်ပြန်ကျတဲ့အချိန်မှာကိုကပြန်ပြီးဝယ်ခြင်းသွားတယ်နော်အဲ့တော့1000လောက်တွေတက်တယ်ဟာအဲ့ချိန်မှာ1000လောက်ပြန်ကြတဲ့အချိန်မှာလာ200လောက်တော့ကြာနေဝယ်ထားမှဖြစ်နေသူကျွန်တော်ကကြာတဲ့အချိန်မှာကျွန်တော်ဝယ်ရောဒါပေမဲ့ပြဿနာက1000လောက်မှဝယ်တယ်ပြီးရင်900လောက်ကြာတဲ့အချိန်မှာထပ်ဝယ်တယ်ပြီးတော့အဲ့900လောက်ကနေဘယ်လောက်ထိဆက်ကြလဲဆိုတော့150 200လောက်ထိကိုသူကဆက်ကြတာနောက်ပိုင်းဒီ2018 2019တွေမှာပေါ့နော်အဲ့လောက်ကြာတယ်အဲ့တော့150 200လောက်တွေမှာလည်းပဲကျွန်တော်နည်းနည်းရောင်းတာဝယ်လာတယ်ကျွန်တော်နည်းနည်းလုလိုက်သေးတယ်ဒါပေမဲ့နောက်ကြတော့ဟာဒီ market ကြီးကမဖြစ်နိုင်ပါဆိုပြီးကျွန်တော်ကမလုဖြစ်တော့ဘူးပေါ့အဲ့ချိန်မှာကျွန်တော်အယောင်းဝယ်လေးတွေကျွန်တော်သွားလုတယ်ဒါ900ပြီဆိုလို့ရှင်ဒါဈေးတွေကဆိုကြမှာဆိုကျွန်တော် 150 ထိကြာသွားတယ်ပြီးဆိုရင်150ဒီမှာဝယ်တယ်ပြီးရင်200လောက်မှာကျွန်တော်ရောင်းတယ်ရောင်းပြီဆိုရင်ကျွန်တော်250 300ဒီတက်သွားတော့ကိုကအဲ့မှာ
ဒီရောင်းဝယ်လုပ်ထားတဲ့အဆင်မပြေတော့အဲ့တော့အဲ့ဟာကိုကျွန်တော်ဒီတိုင်းကျွန်တော်ထားပြလိုက်တယ်ထားပြလိုက်တယ်ကျွန်တော်ဘယ်ချိန်မှကျွန်တော်ဒီ market တဲ့ကျွန်တော်ပြန်ရောက်လဲဆိုတော့2021လောက်ကျတော့မှကျွန်တော်ဒီတိုင်းကိုကျွန်တော်ပြန်ပြီးဝင်ပြတယ်အဲ့တော့2021ကျွန်တော်ဝင်တဲ့အချိန်မှာအကုန်လုံးမရောင်းမနဲ့ကျွန်တော်ကင်ထားတဲ့ coin တွေပေါ့နော်အဲ့ဒီ coin တွေအဲ့ချိန်မှာဘယ်လောက်ဖြစ်နေလဲဆိုတော့2000လောက်ဖြစ်နေတယ်တကယ်လို့သာကျွန်တော်အဲ့ဈားထဲမှာရောင်းတာဝယ်တာလေးကျွန်တော်မလုပ်ဖင်းနဲ့နော်မလုပ်ဖင်းနဲ့ဒီ2021လောက်ကျတော့မှကျွန်တော်ရောင်းမယ်ဆိုလို့ရှိရင်ကျွန်တော်စေစားနိဗ္ဗာန်တော့ကျွန်တော် profit ရနေတယ်နော်ဘာလို့လဲကျွန်တော် 300 လောက်မှကျွန်တော်ဝယ်ထားတာပေါ့300လောက်မှဝယ်ထားတယ်2000ဆိုလို့ရှိရင်ဒါ8ဆပေါ့နော်8ဆလောက်တွေကျွန်တော် profit ရနေဒါပေမဲ့ကျွန်တော်အဲ့လိုမျိုးကင်ထားတာမလုပ်ဖင်းနဲ့ဈားထဲမှာ300နေ350တက်သွားရင်ကျွန်တော်ရောင်းတယ်နည်းနည်းပြန်ကြရင်ပြန်ဝယ်တယ်ဒါပေမဲ့ကိုရောင်းပြီးဆက်တက်သွားတဲ့အချိန်မှာကိုကလိုက်လို့မမီရအောင်အဲ့နော်ဘာသာဘယ်ချိန်မှာထိဆုံးရမယ်ဆိုတာဘယ်သူမှမသိဘူးဘယ်ချိန်မှာအောက်ဆုံးရမယ်ဆိုတာဘယ်သူမှမသိဘူးဟဲ့နော်အဲ့တော့ကျွန်တော် trading လုပ်တုန်းကတော့ profit လေးနည်းနည်းရတာမှန်တယ်ဒါပေမဲ့အဲ့ဒီ profit ကဆိုပါစို့ကျွန်တော်တစ်လကို 10% ရတယ်ဆိုရင်တော့တစ်နှစ်လုံးမှာကျွန်တော် 120% ပဲရှိမယ်ကျွန်တော်၄နှစ်ကြာတဲ့အချိန်မှာ10နှစ်လေးလေး48 480% ပဲရှိမယ်ဒါပေမဲ့ကျွန်တော်ကတကယ်လို့သာအဲ့ချိန်တုန်းက300လောက်မှာဝယ်ပြီးကင်ထားမယ်2000လောက်ရောက်တဲ့အချိန်မှာဆိုရင်ကျွန်တော်အဲ့မှာ 800% လောက်ရှိမယ်ဟဲ့နော်အဲ့တော့ဒီဟာကိုကြည့်ချင်းအပြင်ကျွန်တော်တို့ leverageမလုတ်ခွဲနဲ့ကျွန်တော်ဒီတိုင်းအကြောင်းဝင်လုပ်မယ်ဆိုရင်တော့မှကျွန်တော်တို့ investment လုပ်ထားတဲ့လူကိုကျွန်တော်မမိဘူး။ဒါပြီးခဲ့တဲ့ဒါ2019တော့ပါပေါ့။နော်ဒါ2019နဲ့ကျွန်တော် 2021 ဒီ၄နှစ်အောင်ကျွန်တော်နှိုင်းရှင်ပြတာ။ဟုတ်ပြီအဲ့တော့အဲ့ဒီ၄နှစ်အောင်မဟုတ်သေးဘူးကျွန်တော်တို့ဒီပြီးခဲ့တဲ့ Bitcoin ဟာကိုကျွန်တော်တစ်ချက်လောက်ပြန်ကြည့်ရအောင်။ကျွန်တော် Bitcoin ဟာကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်လည်းပဲကျွန်တော်တို့ဒါအရင်တော့ဆွဲထားတဲ့ line နဲ့ကျွန်တော်တစ်ချက်ပြန်လိုက်မယ်။အဲ့ဒါ one day နဲ့တစ်ချက်ပြန်ကြည့်လိုက်မယ်။ဟုတ်ပြီ။အဲ့တော့အခုဆိုရင်ကျွန်တော်တို့ကဒါ April လပေါ့နော်ဒါ6လပိုင်းပေါ့နော်ဒါလို့ကျွန်တော်ဒီ2024အခုပြီးခဲ့တဲ့ January ပေါ့ဟုတ်တယ်နော်အခုနှစ်ကျွန်တော် January မှာကျွန်တော်ကြည့်ရအောင်အဲ့တော့ဒီမှာဆို2024 January လမှာတော့ဒါ Bitcoin ရဲ့ဈေးက4000ကျော်ပဲရှိသေးတယ်နော်ဆိုပါစို့ကျွန်တော် Trader တွေနဲ့ကျွန်တော်နှိုင်းယှဉ်ကြည့်မယ် Trader တွေအဲ့ဒီမှာ4000လေးတာမှာဝယ်လဲပဲလေပြောဆိုပါစို့သူ5000လောက်တက်တဲ့အချိန်မှာရောင်းမယ်ပြီးအောက်နည်းနည်းပြန်ကျတဲ့အချိန်မှာဝယ်မယ်ဒါပေမဲ့ပြဿနာအဲ့ချိန်မှာသူကဈေးတွေကတောက်လျှောက်တက်တာနော်တောက်လျှောက်တက်တာဖြစ်တဲ့တော့တကယ်လို့သာ तू က Profit ရတယ်ပဲထောင်းနော်တလောက်သူ profit traders တွေတော်တော်များကနော် 20% ရဖို့မလဲဘူးပြန်ပြန်ချလိုက်တချို့လတွေမှာ 40% ရမယ်ဒါပေမဲ့ရှုံးငန်းနဲ့နိုင်ရှင်ကျွန်တော်ပြန်ပြန် 20% ရဖို့မလဲတကယ်လို့ဆိုချင်ပါဆိုသူကတလောက် 10% ပဲရမယ်နော် 10% သူ consistent January မှာ 10% February match မှာသူ 10% ရတယ်ဒါသုံးလကြတဲ့အချိန်မှာသူက 30% ပဲရမယ်နော်ဆိုပါဆိုသူကဒေါ်လာသူ4000ရင်းထားတယ်ဒေါ်လာ4000သူရင်းထားတဲ့ဟာ 30% ရသူက 30% ဆိုရင် 4320 နဲ့အဲ့မှာသူက12000မြတ်မယ်ပေါ့နော်4400ကနေသူက12000မြတ်မယ်နော်တကယ်လို့ investor က investment လုပ်မဲ့လူအဲ့4400မှာဝယ်ထားပြီးဈားထဲမှာအယောင်ဝယ်တွေလုံးဝမလုပ်ဘူးအယောင်ဝယ်တွေလုံးဝမလုပ်ဖက်နဲ့ကင်ထားမယ်အဲ့ဒီ match lock ရောက်တဲ့အချိန်မှာဆိုရင်သူက8300ဖြစ်နေအဲ့တော့4400ကနေ8000ဆိုတော့အဲ့ဒီမှာသူက3000လောက်မြတ်နေ3000ဆိုတော့အဲ့ဒီမှာ 80% လောက်မြတ်တာပေါ့နော်ဆိုတော့ trading လုပ်တဲ့လူကသူက 30% လောက်ပဲ profit ရနိုင်ချိန်မှာသူကအဲ့ဒီ trading လုပ်တဲ့လူက 30% profit ရဖို့အတွက်သူကရောင်းတာဝယ်တာတွေလုပ်ရမယ်ချက်တွေကြည့်ရမယ်ညောင်းလို့သူကောင်းကောင်းအုပ်မပြောဘူးအများကြီးပြင်ပန်းပြီးတော့သူက 30% ပဲရမယ် investment လုပ်တော့သူကဝယ်ပြီးကင်ထားတယ်နော်ဝယ်ပြီးကင်ထားပြီးဈာထဲမှာတက်တာကျတာမှရောင်းတာဝယ်တယ်မလုပ်ဘူးသူ8000လောက်ရောက်တဲ့အချိန်မှာသူက 80% လောက်သူက profit ရနိုင်တယ်နော်ဒါ investor နဲ့ဒီ trader နဲ့ကွာပေါ့ကျွန်တော်ဘာဖြစ်လို့ဒီအောင်ပြောရလဲဆိုတော့ crypto fee တွေကိုခုမှရောက်လာတဲ့လူတွေတော်များဝယ်ပြီးလို့သူကနည်းနည်းတက်ပြီးဆိုရင်သူကရောင်းနေတယ်အဲ့နော်သူ trading လုပ်တာဆိုကြတော့သူတစ်ချိန်နှစ်ချိန်သုံးချိန်လေးချိန်မှန်မယ်ဒါပေမဲ့သူရောင်းပြီးတဲ့အချိန်ကျတော့လေးချိန်မှန်ပြီးတော့သူဈေးတွေဆက်တဲ့တောင်းရင်သူ့မှာ line ပြီးဝယ်ဖို့အတွက်သူ့မှာမရှိတော့ဘူးဟဲ့နော်အဲ့တော့ trading လုပ်တဲ့ဟာတဲ့ဒီ investment လုပ်တာကရေရှည်မှာ profit ပို့ပြီးတော့မှကျန်တယ်ဟဲ့နော်ဟုတ်ပြီအဲ့တော့အခု trading နဲ့ဒီ investment လုပ်တာနဲ့ဒါအကုန်လုံးခြုံကြည့်မယ်ဆိုလို့ရှိရင် investment လုပ်တဲ့လူကပို့ပြီးကြံတယ်ဟုတ်နော်ဆိုတော့ကျွန်တော်အသာချက်အနေချက်တွေလည်းကျွန်တော်ပြောပြသွားပြီကျွန်တော်ကိုယ်တိုင်လည်းပဲစပြီးမသိတော့ကကျွန်တော်အယောင်ဝယ်တွေတွက်လောက်တာပေါ့နော်ဒါပေမဲ့ investment လုပ်တဲ့လူကိုသိပြီးတော့မှမမေ့ဘူးအဲ့တော့မိတ်ဆွေတို့အနေနဲ့လည်းပဲဒီခုမှဒီ feed ကိုဒါရောက်လာတဲ့လူတွေအနေနဲ့ဆိုရင်တော့ကျွန်တော်ကတော့ဒီ investment လုပ်တာကိုပို့ပြီးအားပေးတယ်အဲ့တော့ကျွန်တော်က trading လုံးမလုပ်ဘူးလားဆိုတော့လည်းမဟုတ်ဘူးပေါ့နော်ကျွန်တော်အနေနဲ့ဆိုရင်ကျွန်တော်က percentage တစ်ခုလောက်ဒီ 80% လောက်ကိုပေါ့နော်အရင်တော့ကျွန်တော် 80-20 ပေါ့နော် 80-20 လုပ်မယ်ဆိုပြီးလုပ်သေးတယ်ဒါပေမဲ့ဈာထဲမှာ trading က profit လည်းရလဲနေလဲနေတော့ကျွန်တော် investment လုပ်တဲ့ဟာတွေကျွန်တော် trading နဲ့တစ်ပြေးထက်လိုက်ပြီးလဲ 50-50 ကျွန်တော်အခါဖြစ်သွားတယ်ပေါ့နော်ဖြစ်သွားရင်နောက်ပိုင်းမှာတခါကြီးဈေးအတက်ကျတဲ့အခါမှာ trading ကနေနောက်ပိုင်းမှာလည်းပဲတခါကြီးကိုရထားတဲ့ profit တွေပြန်ပါလာရင်ရှိတယ်ပေါ့နော်နောက်ပိုင်းမှာကျွန်တော် trading က risk အရင်များတယ်ဆိုတော့ကျွန်တော်သိတဲ့အခါမှာနောက်ပိုင်းမှာ80-20ကိုကျွန်တော်ပြန်ပြောင်းနေပေါ့နော်အဲ့တော့ခုမှရှိတယ်ဆိုကြမှာဆိုကျွန်တော်ဒေါ်လာ3000 investment လုပ်ထားတယ်ဆိုလို့ရှိရင် 80% ဒေါ်လာ8000လောက်ကို investment အနေနဲ့ဒီ coin တွေကိုဝယ်ပြီးတော့မှကင်ထားတယ်ပြီးတော့မှအဲ့ဒီ 20% လောက်ကိုပဲကျွန်တော်က
trading လုပ်တာပေါ့အဲ့တော့အဲ့ဒီမှာလည်းပဲကျွန်တော်တို့ forest သမားတွေနဲ့ကျွန်တော်ပြန်ရှင်းကြည့်မှာပေါ့နော် forest တို့ stock တို့နဲ့ဒီဘက်က crypto ဟာနဲ့ကျွန်တော်ပြန်ပြီးကျွန်တော်ရှင်းကြည့်မယ်ဆိုလို့ရှင်ဆိုပါစို့ကျွန်တော်တို့ဒီဘက်က forest သမားတွေပေါ့ဟုတ်နော်အဲ့တော့ forest သမားတွေတော်တော်များများကသူကဒေါ်လာနဲ့သူက trade လုပ်ရတာပေါ့ဆိုပါစို့ကျွန်တော် forest လုပ်တဲ့လူတွေကသူကတစ်လကို 10% သို့မဟုတ် 20% profit ရတယ်ပေါ့ဒီအယောက်တရာမှာ 3% လောက်ပဲအောင်မြင်ကြတာအဲ့တော့အဲ့ဒီ 3% နဲ့မှာအောင်မြင်နေအထက်မှာပါတယ်ပဲဒါ forest trading လုပ်တဲ့လူကဆိုပါစို့သူကဒေါ်လာ1000မှုသူရင်းထားတယ်ဟုတ်နော်ဒေါ်လာ1000မှုသူရင်းထားတယ်သူကတစ်လကိုအဲ 20% ဖြစ်ပေါ်တော့တော်တော်ခဲနေတယ်ကျွန်တော်ဆိုကြပါဆိုတော့ consistent ဖြစ်အောင်ဒီ problem က reality နဲ့နှိစက်အောင်ဆိုကျွန်တော် 10% ပေါ့အဲ့တော့တစ်လောက်ကို 10% ရမယ်တစ်နှစ်မှာ तू က 120% ပဲရမယ်အဲ့တော့ तू ကပထမနှစ်မှာ तू ကဒေါ်လာ1000ကင်ထားမယ်အဲ2023အစမှာ2023အစမှာ तू ကဒေါ်လာ1000ကင်ထားမယ် तू ကတစ်လောက်ကို 10% ရမယ်2023အကုန်2024အစလဲကြာလဲကြာ तू ဘယ်လောက်ရမယ်ဆိုတော့ 120% ပေါ့နော် 120% ဆိုလို့ချင်းဒေါ်လာ1000ကနေ तू ကနောက်တစ်ခါဒေါ်လာ2000ညောင်းပြင်မယ်ပေါ့အဲ့ဒီဟာရအောင်လည်းပဲ तू က forest က तू အဲ့ဒီမှာ trading နဲ့ तू အများကြီးလုပ်ရတာเนาะဒါပေမဲ့အဲ့ဒီမှာ investment လုပ်မဲ့လူအနေနဲ့ဆိုရင်ဒီ crypto မှာ investment လုပ်မဲ့လူအနေနဲ့ဆိုလို့ရှိရင်ကျွန်တော်ဆိုရင်2022မှာတော့ဆိုရင်တော့ကျွန်တော် BTC ရဲ့ဈေးကိုကျွန်တော်က1900နဲ့ဝယ်တာလာဟုတ်နော်အဲ့တော့2023အစပိုင်းမှာကျွန်တော် 2000 ကျော်နေတယ်ကျွန်တော်ဝယ်တယ်အခုဆိုရင်ဒါ BTC ကနာ 9000 ကျော်ဖြစ်သွားတယ်အဲ့တော့ဘယ်လောက်လဲဆိုတော့ကျွန်တော် 300% လောက်ရှိတယ်ဈာထဲမှာကျွန်တော်ရောင်းတာဝယ်တယ်မလို့ခွင့်နဲ့ BTC ဝယ်ပြီးကျွန်တော်ခြင်ထားတယ်ဒီချိန်မှာဒါ 300% လောက်ရှိတယ် Forex မှာဒီ trading လုပ်မယ်ဆိုရင်တော့ဈာထဲမှာလည်းအများကြီးပြန်မှန်းတယ်တစ်လောက် 10% consistent ရလာတာမှန်တယ်ဒါပေမဲ့တနည်းကြားတဲ့အချိန်မှာ तू က 120% နဲ့ရနေချိန်မှာဒီကျွန်တော်တို့ဒီ Bitcoin မှာ investment လုပ်ထားမယ် Bitcoin မှာ investment လုပ်တဲ့အရနဲ့နှိုင်းရှင်လို့ရှိရင်ကျွန်တော်ကဘယ်လောက်ရလဲဆိုတော့ 300% ရတယ်ဒါ Bitcoin နဲ့ပဲနှိုင်းရှင်နေတာเนาะ Solana တကယ်လို့သာ Solana နဲ့နှိုင်းရှင်မယ်ဆိုရင်ကျွန်တော်ဆိုရင်ဒီ Solana ကို Solana ကိုကျွန်တော်တစ်ချက်ကြည့်အောင် Solana ကိုကျွန်တော်ဘယ်ချိန်တော့ဝယ်ထားတာလဲဆိုတော့2023လောက်ပေါ့เนาะဒီ2023 $18 $70 လောက်မှာပဲကျွန်တော် Solana ကိုဝယ်ထားတာအဲဘက်မှာဒေါ်လာ20တွေမှာလည်းဝယ်တယ်ဒေါ်လာ30 40 50တွေမှာလည်းဝယ်တယ်နော်ဆိုပါစို့ကျွန်တော် Solana ကျွန်တော်ဒေါ်လာ20မှာဝယ်ထားတယ်သူကဘယ်လောက်ထိတက်သွားလဲဆိုတော့ဒေါ်လာ210ထိတောင်တက်သွားတယ်ဒေါ်လာ20မှာဝယ်ထားပြီးတော့ဒေါ်လာ200ထိဆိုတာဒါ10ဆ percentage အပြင်ဆိုလို့ရှိရင်ကျွန်တော် 1000% လာ profit ရတာဟဲ့နော်အဲ့တော့ကျွန်တော်ဒီ forest မှာ trading လုပ်မယ်ဆိုရင်ကျွန်တော် 1000% ရဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တစ်နှစ်မှာ 120% ကျွန်တော် 10 နှစ်လောက်လောက်အောင်မယ်ဟာဟဲ့နော်ကျွန်တော်ဒီ cryptocurrency မှာအဲ့လိုဒီ order coin လေးတွေအဲ့လိုမျိုးရွေးမိတယ်ပေါ့နော်အဲ့လိုမျိုးမှန်ကန်တဲ့ coin လေးတွေရွေးမိတယ်ဆိုလို့ရှိရင်တော့စင်စာအစ20တချို့ coin တွေဆိုရင်အစ100အထိအစရာနဲ့ချီပြီးရတာလည်းရှိတယ်ကျွန်တော်ကတော့အစရာနဲ့ချီပြီးရတဲ့ဟာမကြုံဘူးသေးဘူးကျွန်တော်စင်စာလောက်တော့ကျွန်တော်ကြုံဘူးတယ်ပေါ့နော်ကျွန်တော် Solana မှာဆိုရင်ကျွန်တော်စင်စာရတယ်ပြီးရင် Phantom မှာဆိုရင်လည်းကျွန်တော်3-4စာလောက်ရတယ်ပြီးရင် Gala မှာဆိုရင်ကျွန်တော် 3-4 စာရတယ်ပေါ့နော်အဲ့တော့ဒီ BTC မှာတော့ကျွန်တော်ကဒီ investment ကနေကျွန်တော် 3,000 အခုဆိုရင်ကျွန်တော် 1,900 လောက်မှာတည်း invest လုပ်ထားဆိုအခုဆိုရင်ဒါ 3,000 လောက်လို့ဒါပြောလို့ရတယ်နော်ဒါ investment ရဲ့ကျွန်တော်အားသာချက်ပေါ့နော်ဒါ forest မှာဆိုရင်တော့ကျွန်တော်ဒီလိုမျိုးအဲ့လိုမျိုးအများကြီးရဖို့တိတ်ပြမှာမလွယ်ဘူးပေါ့နော်အဲ့တော့အဲ့ဒီမှာလည်းပဲကျွန်တော်အခုနှိုင်းချိန်ပြီးကျွန်တော်ပြချင်တာကဘာလဲဆိုတော့ကျွန်တော်ဒီ SSD မှာဒီ investment လုပ်ကြရတာပေါ့နော်ဒီ real estate မှာလုပ်တယ်ရွှေ stock forest crypto ဒီ၅ခုမှာကျွန်တော်လုပ်ကြရတယ်ပေါ့အဲ့တော့အဲ့ဒီ၅ခုကျွန်တော်ပြန်ပြီးနှိုင်းချိန်မယ်ဆိုလို့ရှိရင်channel fee တွေအကုန်လုံးက1000ရာနဲ့ GB ရှိနေ။ရွှေ stock forest intermediary ဓာရီက1000ရာနဲ့ GB ရှိနေ။ရာနဲ့ GB ရှိနေတော့အဲ့မှာအကျိုးမြတ်တွေရတာလည်းရှိတယ်။ဒါပေမဲ့အခုလို့ဒီ crypto လိုမျိုးဒီနှစ်အနည်းငယ်အတွင်းမှာစင်စားအဆ20ရတာ channel fee တွေမှာမရှိဘူး။ဒါပေမဲ့အသာချင်းအနည်းချင်းပြန်နှိုင်းချင်မှာဆိုရင် channel fee တွေက risk တိတ်ပြီးမရှိဘူး။ဘာဖြစ်လဲဆိုတော့သူတို့နှစ်ရာပေါင်းများစွာရှိနေဆိုတော့သူတို့ကဘာဖြစ်လဲဆိုတော့ရာပေါင်းများစွာဒီ market ကဒါရာပေါင်းများစွာရက်တည်နေနိုင်တဲ့ market ကဒါ guarantee ရှိပြီးသားပေါ့။နော်အဲ့တော့သူတို့မှာလေ့လာစရာသင်ယူစရာဒါ historical record data တွေအများကြီးရှိတယ်။ crypto ကတော့သူကအခုမှဆယ်စုနှစ်တခုစားလောက်ပဲရှိသေးတယ်။2010လောက်မှစပေါ်တာပေါ့နော်။တကယ်ကိစ္စလာက2017နောက်ပိုင်းမှာစပြီးကိစ္စလာဆိုတော့ဒါဆယ်စုနှစ်တခုတာလာပဲရှိသေးတယ်။ဆယ်စုနှစ်တခုစားတာဆိုတော့ risk များတယ်လို့ opportunity လည်းအများကြီးရှိတယ်။ဟာနော်။ဒီဟာက crypto ကအခုမှဒါ revolution အသစ်တခုအခုမှစတာ။ဟာနော်။ revolution ဆိုတာကကျွန်တော်တို့ခေတ်ပြောင်းတော်လိုင်းကြီးပေါ့နော်။ခေတ်တွေကျွန်တော်တို့အမြဲတမ်းပြောင်းခဲ့တယ်ဟာနော်ဆိုပါစို့ကျွန်တော်ကွန်ပျူတာခက်ပေါ့ကွန်ပျူတာ revolution မှာတော့ကဒါ Microsoft တို့ IBM တို့ Intel တို့အဲ့လို company တွေမှာ investment လုပ်ခဲ့မှာဆိုရင်ဒီချိန်မှာဒါအစားပေါင်းများစွာပဲတန်းရမယ်ဒါကွန်ပျူတာ revolution ခက်ပေါ့ဟာနော်နောက်တော့ internet revolution ပေါ့နော် internet revolution ကလွန်ခဲ့တဲ့ဆယ်စုနှစ်သုံးခုလောက်က1996 99 98လောက်ပေါ့နော်အဲ့ချိန်တုန်းကဒါ Google တို့ Amazon တို့မှာ investment လုပ်ခဲ့မှာဆိုရင်ဒါဒီချိန်မှာ return အများကြီးရတယ်ဒါပေမဲ့အဲ့ဒီချိန်တုန်းကလည်းပဲ internet တွေကဒီလိုဒီချိန်ဒီလောက်ဒီခက်စားမယ်ဆိုတာဘယ်သူမှတော်တော်များများသိပြီးမသိကြသေးဘူးနော်တချို့ဒ
ဒီ technical သမားတွေပေါ့နော်ဒီ financial သမားတွေ financial analysis လုပ်နိုင်တဲ့လူတွေကျို critical thinking in data အားကောင်းတဲ့လူတွေပြီးတော့ဒီ investment fee တွေကိုအချိန်ကြာရောက်နေတဲ့လူတွေလောက်ပဲဟာဒီ internet company တွေကနောက်တစ်ချိန်မှာဒီလိုဖြစ်နိုင်ပါမလားဆိုတာကိုသိမှာဟဲ့နော်အဲ့တော့အဲ့ချိန်တော့တောင်က98 98တောင်းကလည်းပဲဒါ Warren Buffett ကိုယ်တိုင်တော့မှအဲ့ချိန်တော့သူနေပြည်တော် company တွေမှာသူအထင်ကြီးခဲ့ဦးနောက်ပိုင်းကျတော့မှသာသူ Apple company မှာသူ invest လုပ်အဲ့ချိန်တော့သူနေပြည်တော် company မှာသူ investment မလုပ်ခဲ့ဦး revolution တစ်ခုအစရောက်တဲ့အချိန်မှာဒါ risk များတယ်ဟဲ့နော် risk များတော့လူတော်များဒီ fee တွေကိုသိမ့်မဝင်ကြဘူးဒါမှသူ့မှာ opportunity များတယ်အဲ့တော့ crypto လဲဒီလိုပဲအခု crypto fee ရ internet နဲ့နှိုင်းရှင်မှာဆိုရင်ဘာနဲ့တူလဲဆိုတော့ internet fee ရ198နဲ့ပတ်ပြီးတူတယ်ဟုတ်လားအခု crypto fee ရ2022ဆိုတာဟိုပညာရှင်တွေနှိုင်းရှင်ကြတာပေါ့နော် crypto fee ရ2022ဆိုတာက internet fee ရ198နဲ့တန်းညီတယ်အဲ့တော့ဒီချိန်ကဒါ revolution တခုအခုမှအစဆိုတော့အခုချိန်ဒီ financial guru တော်တော်များများတာမှာဒီ crypto ကိုလက်မခံကြတဲ့လူတွေအများကြီးရှိသေးတယ်ဟုတ်လားဒါပေမဲ့ဒီ crypto သား internet လို့မျိုးနောက်တစ်ချိန်မှဖြစ်သွားရင်အခုကျွန်တော်တို့ invest လုပ်ထားတဲ့ဒီ coin တွေကတစ်ချိန်မှတော့အစားပေါင်းများစွာတန်ဖိုးရှိနေမှာဖြစ်တယ်။ကျွန်တော်တို့ဒီ video ကိုကျွန်တော် record လုပ်နေတဲ့အချိန်မှာနောက်ခုကျွန်တော်ဒီ video ရဲ့ဒီညဘက်အောက်တောင်တောင်မှအချိန်မြင်နေရမယ်။ဒါ2024 April ဒါ26ရက်နေ့ပေါ့နော်။ဒီနေ့ကျွန်တော်ခုပြောနေတဲ့အချိန်မှာဒါ Bitcoin ဈေးကဒါ6400ပေါ့နော်။အရင်တော့2022မှာတော့လည်းကျွန်တော် record လုပ်ခဲ့တယ်ဒါဆိုတော့ကျွန်တော် channel မှာပြန်ရှာလို့ရတယ်ဟုတ်ကဲ့နော်2022 October လမှာတော့ Bitcoin ဈေးက1900ပဲရှိသေးတယ်။ Beginner တွေအနေနဲ့ဆိုရင်ကျွန်တော်အကြံပေးချင်တာတော့ Bitcoin တစ်ခုတည်းဥပဲကျွန်တော် invest လုပ်ဖြစ်ချင်ပါတယ်။အဲ့တော့ကျွန်တော် portfolio တော်တော်များများကိုတော့ကျွန်တော်ဒီ Bitcoin မှာပဲကျွန်တော် invest လုပ်ထားပါတယ်။အဲ့တော့ဘာဖြစ်လို့ကျွန်တော်ဒီ Bitcoin မှာ invest လုပ်ခိုင်းလဲဆိုတော့အခုဆိုရင်ကျွန်တော်အခုဒီ video ပြောနေချိန်မှာဒီ Bitcoin က Bitcoin ရဲ့ဈေးက1900ဝန်းကျင်ရှိပါတယ်။အဲ့တော့အခုဒီနေ့ဒီချိန်မှာဒါ6400 9000တက်သွားသေးတယ်။အဲ့တော့အခုကျွန်တော် record လုပ်နေချိန်ကဒါ Bitcoin ဈေးကဒါ6400ပေါ့။အဲ lesson 2မှာတော့lesson 3လောက်မှာတင်တယ်ကျွန်တော်အဲ့မှာတော့ပြောခဲ့တယ်ကျွန်တော်ရဲ့ဒါက plan B ရဲ့ဒီ SDF model ရပါတော့။အဲ့ဒီရဆိုရင်ကျွန်တော်အခု2024မှာသူ့ formula ရပါတော့။ဒီ formula က S2F ကိုမင်းတို့ S2F မကြည့်ရသေးဘူးဆိုရင်ပြီးခဲ့တဲ့ lesson မှာပြန်ကြည့်လို့ရတယ်ဟုတ်နော်။ S2F ကို power 10လဲပြီးလဲပြော0.4နဲ့မြှောက်ထားတာပေါ့နော်။ဒီ formula ရဆိုရင်ဒီ2024မှာ8000ကျော်အထိရပါမယ်။ကျွန်တော်တင်တဲ့ဒီ2024နှစ်ကုန်လမှာ8000ကျော်တော့မကအောင်တင်ငန်းလောက်ထိတော့ဒါဖြစ်နိုင်တယ်နော်ဒီဇိုင်းတိတော့ဒါ maximum 9000 3000ဒီတက်ခဲ့တယ်အဲ့တော့2025မှာအဲ့ဒီ formula ရဆိုရင်ဒါ9000လောက်ပေါ့နော်ကျွန်တော်ကထင်တာတော့9000လောက်တင်မရောက်တော့ဘူး9000လောက်တင်မရောက်ဘူးဆိုရင်တော့ကျွန်တော်တို့3000တော့ကျော်မယ်3000နဲ့3000ကျားပေါ့နော်ဒါကလို့ဆိုကြပါစို့ကျွန်တော်3000မရောက်ဘူးနော် 2000 လောက်ဆိုရင်တော့ဆိုပါစို့ဒီဇိုင်းမှာ investment လုပ်ထားမယ်ဆိုလို့ရှိရင်ဒါ 300% 3000လောက်ဖြစ်နေတယ်ဒီဇိုင်းမှာ6400ရဲ့ဒါကလို့ဒါ2025ဒါတနှစ်ထဲနဲ့နော်ဒီချိန်မှာ investment လုပ်ထားမယ်ဆိုလို့ရှိရင်တနှစ်ထဲနဲ့တနှစ်ဆောက်ရောင်းနဲ့2025နှစ်လည်းလောက်မှာပေါ့နော်ဆိုပါစို့3သိန်းဖြစ်ချင်မှဖြစ်မယ်ဒါကလို့3သိန်းမဖြစ်လို့2သိန်းဖြစ်မယ်ဆိုရင်ကျွန်တော် 300% ရနိုင်တယ်ဒါကလို့ဒါမင်းစလို့ဒါ forex မှာ trading လုပ်မယ်ဆိုရင်တစ်လောက်ကို 10% လောက်တယ်တစ်လောက်ကို 10% ရတယ်ဆိုတော့ဈာထဲမှာအများကြီးပြင်ပန်းကျွန်တော်ညာကောင်းကောင်းမေးရပါနဲ့လူအချိန်နေလူတွေအများကြီးပြင်ပန်းပြီးတော့တစ်လောက်ကို 10% ရမယ်ဆိုတော့ကျွန်တော်နောက်နှစ်မှာ 120% ပဲရအောင်မယ်ဒါတော့မှတကယ်အောင်မြင်တဲ့ 3% တော့မပါအောင်ပါဒါလို့ကြာရှုံးတဲ့98ရာခိုင်နှုန်းထဲမှာပါမယ်ဆိုရင်ဒါမျိုးဆိုတော့ဒါအရှုံးနဲ့ရင်ဆိုင်ရမှာပါเนาะဒါတော့ဒီ investor အနေနဲ့အခုဒီချိန်မှာဒါ Bitcoin သုံးဖို့တခြား order coin တွေနဲ့ပေါ့เนาะကျွန်တော်အရင် video မှာပြောခဲ့သလို percentage တွေခွဲထားပါเนาะအဲ့လို invest လုပ်ထားမယ်ဆိုရင်2025ဒီတစ်နှစ်ထဲနဲ့ကျွန်တော်တို့က 300% လောက်ထိဒီ profit ရနိုင်တာကဒီ crypto မှာပဲရှိတယ်เนาะကျွန်တော်သင်ခဲ့တဲ့ lesson တွေကိုကျွန်တော်တို့ကဒီဒါတော့ဒီ investment နဲ့ဒါ trading နှိုက်ချင်တာပေါ့เนาะအခုကျွန်တော် investment lesson အနေနဲ့ကတော့ lesson 1 to 10အနေနဲ့ကတော့ဒီလောက်ပဲပေါ့เนาะအဲ့တော့ lesson 1 to 10ကိုကျွန်တော်တို့နေကုန်ပြန်ချုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ lesson 1မှာတော့ဒီ financial ဘိုင်းနေပြီးတော့နောက်ပိုင်းမှာ technology ဘိုင်းနေကျွန်တော်မျှဝေပြီးခဲ့တယ်ဒီ feed ကိုကျွန်တော်အကုန်လုံးပြန်ပြီးနှိုက်ချင်မယ်ဆိုလို့ရှိရင်တော့ကျွန်တော် revolution အရာကြည့်မယ်ဆိုရင်တော့ကျွန်တော်ကတော့လူတစ်ယောက်နဲ့တစ်ယောက်ကတော့ strength မတူဘူးပေါ့เนาะတစ်ယောက်နဲ့တစ်ယောက်ကတော့ကျွန်တော် strength မတူဘူးဒီတချို့လူတွေကတော့ risk take မလို့ခြင်းတဲ့လူတွေဒီနိပညာနဲ့ဝေးတဲ့လူတွေဆိုရင်တော့ဒါ crypto ကတိတ်ပြီးတော့မှအဆင်မပြေဘူးပေါ့နော်ဆိုပါစို့ကိုက risk ယူရတာလည်းတိတ်ပြီးမကြဘူးလူငယ်တွေလည်းဖြစ်မယ်နိပညာနဲ့တိတ်ပြီးမဝေးဘူးဆိုရင်တော့ကျွန်တော်ကတော့ဒီ crypto ကိုပို့ပြီးတော့မှ recommend ပေးချင်တယ်နော်ကျွန်တော်တော့ဒါ financial advice ပေးလို့မရဘူးပေါ့နော်ဒီ decision ချမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ experience knowledge data ပေါ့နော်အခုဒါကတော့ဒီ lesson တွေကတော့မိတ်ဆွေတို့ကို lesson 1 to 10ရမိတ်ဆွေတို့ကို knowledge ဘိုင်းမှာပို့ပြီးတော့မှဒီ knowledge ရှိအောင်ရပြီးတော့ data အချက်အလက်တွေပို့သိအောင်ကျွန်တော်ကဒီဟာအထောက်ပံ့ဖြစ်အောင်မယ်တကယ် decision ချရမယ့်ဟာကတော့ဒါမိတ်ဆွေတို့ကိုယ်တိုင် decision ချရမှာနော်အဲ့တော့ကျွန်တော် lesson 1မှာတော့ကျွန်တော်ပြောခဲ့သလို
ခုကျွန်တော်တို့လက်ရှိသုံးစွဲနေတဲ့ fiat currency ဟာနော် fiat currency တွေကကျွန်တော်အစိုးရတွေကငွေကြေးတစ်ခါရိုက်ထုတ်ပြီးသွားပြီဆိုလို့ရှိရင်နောက်အခါတွေမှာငွေကြေးရိုက်မထုတ်လို့မရတော့ဘူးနော်ဆိုပါစို့ကျွန်တော်တောင်ကွာ69စီးပွားပြက်ကန့်ဖြစ်တယ်အဲ့ဒီပြဿနာဘယ်လိုဖြေရှင်းလဲငွေကြေးရိုက်ထုတ်ရ2008စီးပွားပြက်ကန့်ဖြစ်တယ်ဘာလို့ ਆ လဲအမေရိကန်ကဒီအမေရိကန်ဒေါ်လာတွေရိုက်ထုတ်ရတခါရိုက်ထုတ်ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်ပြဿနာဖြစ်တယ်အဲ့တော့အဲ့ဒီပိုကြီးတဲ့ပြဿနာဖြစ်တယ်အဲ့ဒီပိုကြီးတဲ့ပြဿနာဖြေရှင်းဖို့အတွက်ဘယ်လိုဖြေရှင်းရလဲငွေရိုက်ထုတ်ပြီးတော့မှသာဖြေရှင်းရတာနော်အဲ့ဒီတိုင်းသာကျွန်တော်ကမ္ဘာ currency တွေတော်များအဲ့လိုဆက်သွားမယ်ဆိုလို့ရှိရင်လူတွေကကမ္ဘာ currency တွေပေါ်မှာယုံကြည်မှုပို့ပြီးတော့မှဒီနိုင်ငံအစိုးရနဲ့ရထုတ်တဲ့ currency တွေမှာယုံကြည်မှုတစ်ဖက်ပို့ကင်းမဲ့လာပြီးတော့ဒီ crypto ဘက်ကိုတစ်ဖက်ပြီးပြောင်းလာမယ်ဆိုလို့ရှိရင် bitcoin ရဲ့ဈေးကနှစ်10ခန်းအတွင်းမှာ1 million dollar လောက်ထိတောင်းဖြစ်ကောင်းဖြစ်နိုင်တယ်နော်ဒီလိုသာနိုင်ငံတွေက reserve currency လောစား reserve currency နေရာမှာဒါ American dollar ကို reserve currency အနေနဲ့ထားနေတော့နော်အဲ့တော့မစားကွန်နေနေထားတဲ့နိုင်ငံဆိုလို့လောရောဆာတော့ဒါအဲဆာဗေတော့နိုင်ငံတက်နိုင်ငံမျိုးရှိတယ်တခြားနိုင်ငံတွေမရှိသေးဘူးပေါ့နော်လက်ရှိချင်းမှာတကယ်လို့သာတခြားနိုင်ငံတွေကကမ္ဘာနိုင်ငံကြီးတွေတော်များကဒီ Bitcoin ကိုဒါ Reserve Currency မျိုးတစ်ဖြည်းဖြည်းထားလာမယ်ဆိုလို့ရှင်နောက်ပိုင်းမှာအခွင့်အလမ်းတွေအများကြီးရှိတယ်နော်ဒါကတော့အခွင့်အလမ်းတွေအများကြီးရှိတယ်ဆိုတာဒါမျိုးဆိုလို့ဟိုဒါဆုံးဖြတ်နိုင်အောင်ဒါ recommend ပြအောင်မယ် decision ရောမျိုးဆိုလို့ကိုယ်အားချားမှာ Investment lesson တွေအနေနဲ့ကတော့ဒါတော့ပါပဲ Trading lesson နဲ့ပတ်သက်ပြီးတော့ကျွန်တော်ချင်ရတယ်ဆိုရင်တော့နောက်ကြရင်တော့ကျွန်တော် trading lesson တွေကျွန်တော်မျှဝေပြမယ်နော် browser trading ဘိုင်းမှာတော့ကျွန်တော်ကတော့ 10% 20% လောက်ကတော့ကျွန်တော် trading လုပ်တယ်ကျွန်တော်ကိုယ်တိုင်လည်းပဲ trading board ကိုဖန်တီးထားတယ် trading လုပ်တဲ့နေရာမှာကျွန်တော် manual နဲ့ trading လုပ်တာဆိုလို့ကျွန်တော် trading board ပေါ့နော်ဟိုကိုကိုစား board ကနေဒီအယောင်းဝယ်လုပ်ပြနိုင်မယ်ပေါ့ကျွန်တော်ကိုယ်တိုင်ဖန်တီးထားတယ်ကျွန်တော်ကိုယ်တိုင်ဒီ python နဲ့ရေးပြီးတော့မှ trading board ဖန်တီးထားလာရှိတယ် browser တော့ကျွန်တော်တလားနားလား run နေတာတော့ဒါအဆင်ပြေတယ်ပေါ့နော်နောက်ပိုင်းကျွန်တော် trading board က profit တွေလည်းတော့ရှောက်ရနိုင်တယ်ဆိုလို့ရှင်တော့ကျွန်တော်အဆင်ပြေတယ်ဆိုရင် public ကိုဒီ trading board ကိုချပြန်ပြမယ်ပေါ့နော်အဲ့တော့ဒီ trading ကိုစိတ်ဝင်စားတဲ့လူတွေအနေနဲ့ဆိုရင်တော့နောက်ပိုင်းအချိန်ရရင် trading course ကိုကျွန်တော်တက်တက်လုပ်ပြပါမယ်အဲ့တော့ cryptocurrency investment course အနေနဲ့ကတော့ဒီလောက်ပါပဲမင်းတို့စိတ်ဝင်စားလာဆိုရင်ကျွန်တော် channel ကို subscribe လုပ်ထားပြပါနောက်လာမယ့် lesson တွေမှာဆက်လက်ဆောင်တွေ့ပါမယ်အားလုံးကျေးဇူးတင်ပါတယ်